အားလုံးမင်္ဂလာပါဗျာ။ဒီနေ့18ရက်6လ2024အင်္ဂါနေ့မနက်9:15မိနစ်ခန့်ချိန်တပည့်တော်ပူဇော်သောဘေးစင်အင်္ဂလိပ်ဂရမ်မာအစမီအခြေခံအင်္ဂလိပ်စာသရာသင်ခန်းစာများအပိုင်း6စတင်ပူဇော်ပြန်ကြားပေးပါတော့မယ်ဗျာ။အွန်လိုင်းမှာကြည့်ရှုလေ့လာကြကုန်သောညီငယ်ညီမငယ်များအားလုံးလည်းပဲမင်္ဂလာပါ။အလုံးကိုစိတ်နှစ်ပါးကျမ်းမာချမ်းသာကြပါစေလို့ဥစွာဆုတောင်းပတနာပြုပေးပါတယ်ဗျာ။ပူဇော်ချက်အပိုင်းဘယ်လောက်ရောက်ပြီလဲ။အပိုင်း6ရောက်ပြီဒီလိုဒီနေ့မနေ့ကဆက်လေးသွားမယ်။ Linking Sounds in English ဘာသင်ခန်းစာလဲ။ Linking Sounds in English in English English စာမှာ Linking Sounds ဆိုတာကအတန်တွေကို link ဆိုတာကဆက်ပြီးတော့ဆိုရတဲ့သင်ခန်းစာတွေပေါ့။နောက်အင်္ဂလိပ်စာမှာအတန်တွဲဆက်မယ်။တွဲတဲ့ခါကျရင် constant to power linking တစ်ခါဆိုကြည့်ပါ။ constant to power linking ဆိုတာက constant ဆိုတာက b to power ဆိုတာတရ b နဲ့တရနဲ့တွဲတယ်။နောက်တစ်ခါ power to power linking ဆိုတာပါတော့တရ to ဒါတွဲဆက်တာဒါတော့ဒီထဲမှာမှတပြည့်တော့မနေ့ကပြောခဲ့တယ် constant to power linking ပေါ့ b နဲ့တရတွဲဆက်မယ်ဘာနဲ့ဘာနဲ့တွဲဆက်မှာတော့အဲ့တော့တွဲတဲ့အခါမှာ b တန်ဆုံးပြီးတော့တရတန်နဲ့စတယ်လို့မှတ်အဓိကကဘာပြောတာ b တန်ဆုံးပြီးတရတန်နဲ့စတယ်ဥပမာကြည့်မယ်When the first word ends with the consonant sound and the second word began with the vowel sound ပေါ့တူတူပါပဲဘီးတန်ပြေဘီးတန်ပြေရှေ့စကလုံးကဆုံးသက်ပြီးတော့နောက်တန်ကဘာတန်နဲ့ဆက်လာမှာတရအတန်ဆိုတာဘာပြောအာပါတယ်အတန်အဲ့စကလုံးနဲ့ဆက်လာလို့ရှိရင်ဘာလို့မှာ link လို့မယ်ဘာလို့မှာတော့ဗမာလို့ဆိုဘာပြောတော့တွဲဆက်တယ်ဆက်ကြည့်မယ် we write it like ဆိုတော့ we ငါတို့တွေကတဲ့ it အဲ့လိုမျိုးဆိုရင် like ဒီလိုမျိုး write ဆိုတော့ရေးရမယ်ရေးတဲ့ခါကျရင်တစ်မျိုးဖတ်တဲ့ခါတစ်မျိုးအဲ့လိုပြောတာရေးတဲ့ခါကျဥမာပေါ် tuin 10 off of ဒါကတလုံးချောက်ရေးတာဆိုတဲ့ခါကျရင်အဲ့လိုမျိုး we say like တယ်ငါတို့တွေဒီလိုဆိုမယ်လို့ပြောတာမာ tuin မှာဘာသာဆုံးနေတော့နောက်က n ဆိုရဲနာတန် b တန်မရှိလားရှိပါဗျာ။ဟိုဘက်နောက်တစ်လုံးက off off ဆိုပြီးဘာတန်နဲ့စတော့ဘာတန်နဲ့စတယ်အာတန်တရတန်နဲ့စတယ်အဲ့ဒါတော့အဲ့နှလုံးမှာတန်နည်းဆက်သလိုပေါ့အတန်ကိုတွဲပြီးတော့ဆိုမယ်ဆိုတဲ့အခါကျတော့အောက်မှာဘယ်လိုပြောပါတော့ ten off ဘယ်လိုပြောတော့ ten off ten off အရေးတဲ့အခါကျတော့ ten off ပေါ့ဆိုတဲ့ခါကြပါတော့ turn off အမှလည်းကြည့်မယ် we write it like this မတော်ဒီလိုမျိုးရေးမယ် can I have a bit of egg ဒါကရေးတာလားဖတ်တာလားလင်းလို့မယ် can my can ဆိုတဲ့နာသန် n လေးနဲ့ဟိုဘက် i ဆိုတဲ့ b လာတရလားအဲ့တော့နာသန်ပြီးဆုံးပြီးတော့နောက်ကဘာလိုက်လာတော့တရားလိုက်လာတယ်တရားနဲ့စပြီးဆိုရင်ဒီနှလုံးဘာလို့မှာတော့လင်းလို့အဲ့တော့ခန်အိုင်လားခန်နိုင်လားအိုင်နဲ့ have နဲ့ကြတွေ့လို့မရဘူးဘာကြောင့်ဆိုအိုင်ကဘာကြီးတော့နောက်က have ကဘာတော့ have ဆိုတဲ့ b တိုင်းနဲ့တရားနဲ့ b နဲ့တွေ့ရမယ်ပါလား have h a b have have ဆိုကြည့်ပါ have ဘာတန်လေးဆုံးတော့ haveအင်းနဲ့ဟိုမှာဟိုနောက်မှာတစ်လုံးလိုက်လာပြီအေးဒါကအက္ခရာတစ်လုံးပဲဝါဆိုတဲ့စကလုံးတစ်လုံးပဲအဲ့မှာ have နဲ့ a မှာ have ကဘာတန်ရှိတယ်အင်းနဲ့တွေ့တဲ့ကာမှာဘယ်လိုဖြစ်တာတော့ have လို့ဖြစ်မယ်ဘယ်လိုဖြစ်မှာတော့ have အဲ့တော့ can I have ပြော a နဲ့ဘယ်နဲ့တွေ့လို့မရအောင် a ရဘာကြီးတော့ bit ကဘာတော့ပြောလို့မရအောင်တော့ bit မှာတော့ကြည့်မယ် bit ဘာတန်ဆုံးတော့သာတန်ဒီဘီလာတရလားဟုတ်ပါက off ပြောပါတော့ off ဩကဘီးလာတရလားအဲ့လိုမျိုးတရနဲ့စတာလားဆုံးတာလား
ဘီဆုံးပြီးတရားနဲ့စမယ်ဆိုတော့ဘီကထီအော့ဖ်နဲ့တွဲတော့ထော့ဖ်ပြောပါတော့ထော့ဖ် OF O မှာ dictionary မှာ off ဆိုပြီးတော့ဘာတန်လေးရှိနေတယ်ဘာတန်လေးရှိနေတာဖာဆုံးပြီမဲ့ဘာတန်လေးရှိတယ် off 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 ဆိုတော့ဘာတန်ရှိတယ် EGGR က EGGR ek ဆိုကြည့်ပါ ek ဘီတန်လားတရတန်လားတရတန်အော်ဘာနဲ့ app နဲ့တွဲတော့ဘယ်လိုလဲ back ပြောပါတော့အဲ့တော့ရေးရင်တော့တလုံးရေးတယ် can i have a bay of egg တကယ်အမှ we say like this ဆိုလဲခါကြရင် can i have a bit of back ဆိုကြည့်ပါ can i have a bit of back bit of back လို့ဖြစ်သွားမယ်နော် bit of back can i have a bit of back ဆိုတာက a bit of back ဆိုတာကကျောက်အနေငယ်ပြောတာကျောက်နည်းနည်းလောက် can i have ဆိုတာပါတော့ရနိုင်မလားကျောက်လောက်ကျောက်နည်းနည်းလေးဝယ်ခြင်းလို့ပြောတာကျောက်နည်းနည်းငယ်ရနိုင်မလားရောင်းနိုင်မလားဒါလိုမျိုးဖြစ်သွားတယ်နော်နောက်တစ်ခုသွားဟောင်းအဲ့မှာဟောင်းမှာ W ရှိတယ်ဒါပေမဲ့သူက W ကအတန်မရှိဘူးအတန်ပြီးတော့ OND O နဲ့သွားတွဲလို့မရဘူးသူကတရတရကြီးဖြစ်နေလို့ဟောင်းကိုလို့မတွဲဘူး H O W မှာဟောင်းပဲဝါအတန်မရှိဘူးတပတ်ပေါ့လား O ဆိုတဲ့တရားနဲ့တွဲလို့မရဘူးဘာမှမတွဲဘူး how old ပဲ old ပြောပါတော့ old အတန်တွဲတဲ့ကမှာ old old final sound ဆိုတာနောက်ဆုံးအတန်ကိုပြောကြည့် orange မှာ old old final sound ဆိုတာရှေ့တန်လားနောက်တန်လား final ဆိုတာနောက်ဆုံးတော့ပြောလို့သိသိနေနောက်ဆုံးနေ old ဘာတန်ဆုံးတော့ဓာတန်ဆုံးနေအဲ့ဓာတန်ကဖြီးတာတရားလားနောက်တစ်ခါတစ်လုံးသွား ARER အာဆိုတော့ဘီးတန်လားတရတန်လားအော်တရတန်ဆိုတော့ဟိုတရတန်ရှေ့မှာဗာနဲ့ဆုံးတာတော့ဘီးဆုံးတာလားမလားဘီးဆုံးပြီတရနဲ့ဆိုင်ရင်ဘာလို့ရမှာလဲလဲကကြတာ OD AR O မှာဗာတန်ရှိတော့ဓာဓာကဖယ်သွားကက်မှာအာသွားကက်တော့ဓာအာသွားကက်တော့ဘယ်လိုပြလိုက်တော့ဒါအိုဒါအဲ့တော့ how old are you ပြော how old are you မလို့နေဘာပြလဲ how old are you how old are you လို့စကားလာမေးအဲ့ဒါကစာရေးတဲ့ပုံစံကြီးစကားပြောတာမဟုတ်ဘူးပုံမှာပြောခဲ့ပြီးပြီ we write it like this နဲ့ we say it like this ဒုလား how old are you ဆိုတာကစာရေးတဲ့ပုံစံကြီးစကားပြောတဲ့ပုံစံမဟုတ်ဘူးစာဖတ်တဲ့ပုံစံမဟုတ်ဘူးစာဖတ်ပြီးဆိုရင်အတန်ကိုဖြီးတရကိုဘာလို့မအောင်လင်းလို့ပြီးဖတ်မှာမလားအဲ့ဒါဖတ်ကြည့်လိုက်ဟယ်လိုနော် how old are you ပြောပါတော့ how old are you နောက်တော့ I am 25 years old အဲ့မှာ I ပြောပထမဆုံးလုံးတွေ့လား AMM IMရှင်းမအိုင်းဆိုတာဘာတန်းလို့နောက်တစ်ခါဘာတော့အမကလည်းဘာတန်းလို့တရတရတွဲလို့ရတယ်ဒါပေမဲ့တချို့နေရာတွဲမယ်ဒီနေရာမှာကျတော့သူကရှင်းမပြောခဲ့တယ်ပြောလို့ short form long form မပြောခဲ့ဘူးလားအဲတွဲလို့ရတယ်ဆိုရင်အခုတွဲကြည့်မယ် short form long form ရှိတယ် IM ဆိုတာနှစ်တန်ဖြစ်နေတယ် short form လား long form လား long form အတန်ရှည်တာခေါ်တာဘောနှစ်တန်ဖြစ်နေတယ်နှစ်တန်ဟုတ်တန်ပေါင်းရင် I ဆိုပြီးတော့အမကြီးမယ် I'm a boss ဆိုပြီး M လေးနဲ့ I'm နောက်ကမာတန်လေးမှာဆုံးမယ် I'm I am ကိုနှစ်တန်ကိုတန်တန်ပေါင်းတော့ I'm 25တက်တက်ပို့တဲ့နှစ်ဆို3လို့4လို့5လို့ဆိုနည်းလားများလားအဲ့မှာ year မှာ25ဆိုတော့25နှစ်ဆိုတော့ year မှာ S ရတယ် year မှာဗားတယ်တော့ S မယ်ဗားတယ်တော့ S အင်းလေးစာမနောက်သိမယ်ခုလောစီလည်းသိအောင်လုပ်တာအနေရတဲ့အများလို့ရှိရင်နဲ့ S လေးထည့်ပေးတယ်
ပါတယ်ရတော့အဲ့တော့ year မှာ s ဖြစ်မယ် year မှာ s အဲ့တော့25 years years ဝ old ဘာဒနစားတော့အာဒံတရဒနာဘီဒနာရှေ့မှာဘာဒံဆုံးတော့ရှေ့မှာဘီဒံကအာဒနာစဒနာစာဘယ်မှာကမှာစာဘယ်မှာတော့ကမှာတော့စာကဘယ်မှာတော့အဲ့ဟုတ်လေတရမအတလေးဘာဒံမှာတော့အဲ့မှာတော့ဘာဒံမှာတော့ကမှာတော့ဩဒံမလေးတော့တော့ဘယ်တန်တော့စာဩဒံကတော့ဘယ်ဖြစ်တော့စောပြောပါတော့စောဆိုပြောဗမာစိုင်းချောက်မစနဲ့နောက်မှ final sound တန်လေးပါအောင်ဆိုစမ်း salt final sound တန်နောက်ဆုံးတန်ပါအောင်ဆိုစမ်း salt အဲ့တော့ I'm 25 years old I'm 25 years oldHow old are you? I'm 25 years old. At that nurse so we believe more. I'm 20 years old. I'm 20 years old. Okay, 23 ne so yin. I'm 23 years old. 23 years old. Okay. 26 ne so yin le be. I'm 26 years old.Salt. Ah, so, so, pay so, so. So, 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 soSalt. Salt. Ah, Dwame. The management of what? The way you do what? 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 What?ဒါ short တန်လေးနဲ့ပဲဆိုမယ်နှစ်တန်မဆိုဘူးတန်ပဲဆိုမယ် words နဲ့ is နဲ့တွဲတဲ့အခါမှာ worst your name your name your name why oh you are တန်ပဲရှိမယ် your you are ဆိုပြီးနှစ်တန်မဟုတ်ဘူးနော် your name name မှာပါဇက်ပိတ်မယ်မာတန်ဆိုမယ် name your name နော် what's your name what's your nameနော် what's your name အဲ့မှာတခါတည်းကြာရင်ဒီစားနဲ့ဒီဘက်ကယာလေးနဲ့တွဲပြီးတော့တို့အတန်လေးဆိုတာလည်းရှိတယ်နော် what's your name အဲ့တော့ဒီစားတန်လေးနဲ့ယာနဲ့တွဲတဲ့ခါမှာတခါတည်းမှာကြာတန်လေးထွက်သွားတာရှိတယ်ဒါအင်္ဂလိပ်တွေရဲ့အတန်အပြောင်းလဲလေးတွေကိုပြောပြတာနော် what's your name အဲ့လိုလဲဆိုလေစားနဲ့ဒီဘက်ကယာမှာအတန်စာနဲ့ရနဲ့ပေါင်းပြီးတော့တခါတည်းညံထားနဲ့ရနဲ့ပေါင်းပြီးတော့ဒီမှာကျတော့သူကစာတန်လေးကိုဖျောက်တဲ့ပုံစံဒီမှာနောက်တစ်စံခုနကပဲ what's your name ကဒီမှာကျတော့စာတန်ကိုဖျောက်ထားတယ်မှတ်မယ် sorry နော်စာတန်ကိုဖျောက်မယ် double jd what ဆိုကြည့်ပါ what ပြောပါတော့အဲ့ ठी တန်နဲ့ယောဆိုတဲ့အတန်လေးကိုပေါင်းမယ်နောက်မှာ double jd ठी မှာ s လေးကိုဖျောက်ထားလိုက် s ပါတယ်ဒါပေမဲ့အတန်လေးကိုဖျောက်ထားတယ်ထီတန်လေးနဲ့ယောတန်နဲ့တွဲတဲ့အခါကျရင်ထားနဲ့ရနဲ့တွဲရင်ကြတန်ပြောင်းတယ်။ဘာပြောင်းတာရော?ဥမာနောက်ဆုံးလိုက်မယ်။ Nice to meet you အဲ့လိုမျိုး meet you ဆိုတဲ့အခါ meet ထားတန်နဲ့ယူနေပေါင်းရင် meet you အဲ့လိုမျိုးလေးတွေပေါ့။နော်ရှိတယ်။ Nice to meet you ဘာပြောတော့ meet meet ဘာသာဆောင်တော့ထားယူနေသွားတဲ့ခါကျရင်သူကကြာတန်ထွက်ပြီးတော့ choo nice to meet you အဲဒီမှာလည်းပဲ was မှာ s n လေးမပါဘူးပေါ့ဒါကြောင့် s n ပါရင်တော့ခုနပြောတဲ့အတိုင်းပဲနော် what's your name ပြောကြည့်ပါတော့ what's your name အဲဒါက s ပါတဲ့အတန်
့ S မပါတဲ့အတန် S ကိုဖြုတ်ထားတယ်နော်သူတို့ကအမြန်ဆိုမဲ့စကားကိုနော် S ကရှိပြီးသားဒါပေမဲ့သူကဖြုတ်ထားတာအဲ့တော့ထားတန်နဲ့ရာတန်ကိုတွေ့တဲ့အခါဘယ်လိုပြော What's your name အဲ့ဒါ What's your name ဆိုတာမင်းနာမည်ဘယ်လိုခေါ်လဲဟော My name is ဥပနာစကားဒါကဒါတော့သွားအဲ့မှာ my name ဆိုတဲ့ name မှာ final sound ကဘာရှိတော့မ name ပြောပါ final sound ကဘာတော့ name ဆိုတာက name ပါဇက်ပိတ်ထားတယ်နောက်ဆုံးအတန်ကြီး e ဆိုတဲ့စကားလုံးသွားမကြည့်နဲ့ရမများများကိုစကားလုံးကြည့်ခိုင်းတာမို့အတန်ဝပြောနေတာ name မှာဘာတန်ဆုံးနေတော့is is ကဘာနဲ့လာတော့ is ကဘာနဲ့လာတော့အဲ့ဒါ b ဆုံးမိတရားနဲ့စရင်ဘာလို့မှာတော့လဲချိန်တဲ့အခါ my name is la my name miss la my name miss အဲ့လိုပြသွားပြီးပြန်ပြော my name miss အဲ့ဒါဒီတိုင်းမသွားမယ် how old are you I'm Now I'm man ဆိုတာက I'm mass မတန်လေးပါ I'm ဒီပါပဲ Now I'm 25 years old What's your name My name is la my name is la My name is Upana Saga ကိုပန်းကိုပြောပေါ် My name is Ashin Teja My name is Ashin Jadila My name is Ashin Banya ပေါ့နော်အဲ့လိုသွားမယ်နောက်တစ်ခုသွားAgain. And again. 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 Again.သာတန်ဘယ်ထာတန်တော့ဘယ်တော်ထခြင်းလဲအန်ဒီအမ်မှာဘာတန်ဆုံးတော့ဘီကိုကြည့်ဘီကပါတော့ဒါအဲ့တော့ and ဟောနှလုံးသွား again ဘာတန်နဲ့စပြန်တော့ဟမ်အာတန်တရာတန်မလားအလင်းလို့တဲ့အခါမှာရှေ့မှာရှိတဲ့ and လေးက final sound လေးနဲ့ and တွေ့တဲ့အခါမှာ again again နာတန်အမရှိလားအဲ့မှာနားငယ်ရှိနေတယ်မှတ်ထားနော်တန်တိသွားဆက်မယ်နားငယ် AND ဆိုတော့ N မှာသွားဆက်လိုက်ကနောက်ဘယ်သွားကပ်မှာတော့နောက် and ကတော့ဘာတော့ again and ဖြစ်သွားပြီမလား again and အဲ့မှာ AND မှာဘာသာဆုံးမြန်ပြီလို့ဒါသာဆုံးနေမလားဟောဘက AGI again ဆိုပြီးလာပြန်ပြီဘာကန်းတော့ again again ဆိုတော့ဓာတ်ကိုဘယ်မှာသွားကပ်မှာအာသွားကတဲ့ကဘယ်လိုဟမ်တကန်းပေါ့အကန်းအကန်းမှာအားဖြောက်ပြီဒါလေးတော့ကဲဘာခက်နေတော့ဗမာစာမှာမာထုထလိုက်မယ်အကုန်လုံးဘာဘာခက်လို့တော့အဲ့တော့ဘယ်လိုဖြစ်သွားပြီဟမ်ဆိုအဲ့ဆိုအကန်းနဲ့တကန်းအကန်းနဲ့တကန်းပြောအဲ့လိုသွားမယ်အတန်ထက်တွေအဲ့လိုလာမယ်အင်္ဂလိပ်စာမှာအမြဲတမ်းအဲ့လိုသွားမယ်အကန်းနဲ့တကန်းနော်again and again လို့မလာဘူးဘယ်လိုသွားလဲမြတ်စွာအဘွားဆဆုံး again နဲ့တကန်းဆိုတာထက်ခါလို့ခေါ်တယ် again ဆိုတာတခါ and ပြီးတဲ့ခါမှာ again တခါ don't make mistake again and again Don't make mistake again and again. Attack. I'm not alone. Don't ask money again and again. Best and attack. I'm down. As a downer. Don't waste money. Don't waste money again and again. Best and attack. I'm a pione. Don't kiss again and again. Bye bye. Attack. Kiss a bottle. No? We were quick to the guy. We were. ว่าคุยเลยตัวกายมีแล้วบายไปแล้วไม่รู้นั้นแน่มะล่ะตัวมันนั้นเนี่ยแล้วก็ตัว
I have a car ဆိုပြီးဒါတလုံးသွားတာမလား H A V have မှာ I နဲ့ have နဲ့တွဲလို့မရဘူး I have တရာကြီး have က B နဲ့တွဲလို့ရမလား have ဘာသာဆုံးတော့ဘာသာဆုံးနဲ့ A နဲ့တွဲတဲ့ကမှာဘယ်လိုဖြစ်သွားမလဲ have a တခါတော့ပြောပြီးရှင်များများအကင်းပါတော့လေရှင်းမှလည်းပါခဲ့ပြီးပြီနောက်တော့ခါကျအကင်းပါတော့ဘုန်းကြီးပြောမှမဟုတ်လိုက်ပြောလေ I have aစီရကခာအေနဲ့ခာနဲ့တွဲလို့ရမလားမရပါဘူး။ဘာလို့မရတော့။တရားနဲ့ဘီနဲ့တွဲလို့ရမလားမရပါဘူး။ CAR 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 ဘာတန်ရှိတော့အာက r ဘာတန်တော့ r ရာပလတ်တန်နဲ့ရာကောက်တန်ရာပလတ်လားရာကောက်လားမရပါဘူး။ရာကောက်တန်ဥပမာပေါ့ I have a carအင်းလေးထဲမှာအရင်အင်းနောက်ကထဲမှာအင်းလေးထဲလေဆိုပါဆိုအင်းဒီဘီးလာတရလားခါနဲ့အင်းတွေဘယ်လိုပြောရောခါမှာဘရရှိတယ်အင်းတွေရင် ring ရော I have a car in the monastery ဘောဘုံကျောင်းထဲမှာကားရှိတယ်ဒါမျိုးလေးချက်ပြောလို့ရတယ်ဒါရပြီ please pardon လေးဆိုပါ please please drink a capOh, coffee. The loin so jilai. Please drink. Ara ga we write it like this ko da bo. We write it like this so yee da la phat da la. Yee da. Ah yee da tan takui chao yee da. Phat yin do ko na link lou bi phat ga do me so wa do me saka byo yin ho. Kae chi me please. Drink ma drink. Ba tan saung ni do.ကားလုံးမစုံနဲ့ခါတန်ခါအဲ့ breathe drink ခါနဲ့အင်းတွေရင်ခါ half နဲ့အင်းတွေရင် half အဲ့လောက်ပဲ drink ခါဆိုလိုက်မယ် breathe drink ခါ cough ကဲမှာဖာတန်ရှိတယ်ဖာတန်ပဲဖီယာဖာ open the cough for ဖီယာဖာလို့ထားမယ်ဖီမာဖာ cough forကဲမပါနဲ့အော့စတဲ့အာသံကိုဖြောင်းမှာမလားဖြောင်းတဲ့ကဘယ်ပဲလို့ကပ်ပေါ့ကော်ဖီအဲ့ဒါ please drink a cup of coffee please drink a cup of coffee နောက်ကြိုင်စုခိုင်းမယ်နော်အဲနောက်ကြိုင်တပိုင်းစုခိုင်းတော့မယ်နော်စုခိုင်းတော့မယ်အဲရောင်းတောင်းလုံးနေနောက်တစ်ခါသွားမယ် all over အပလိုဒရမ်နော်အော်မဘာသာဆုံးတော့လာတယ်လာကပြီးတာတရလားအိုဘာဘာသာစတော့အပလိုပြိုက်တော့ all over the world the world all over the world အဲ့ဒါကဘာတမလုံးမှာဆိုတဲ့ပြရတယ် all over the world ကဘာတမလုံးမှာပြိထမပြိထွေးကကဖော်ကော်ပီဆိုတာကော်ပီတစ်ခွက်လောက်တော့ပါအိုင်ဘခငါမကားတစီးရှိတယ်လိုတိပဲနောက်ထပ်သွားမယ် not not at oh not မှာပါတန်ဆုံးတော့တားလို့မပြောထားလို့ပြောထားတယ်နော်ဘာတန်တော့ထားနဲ့ at နဲ့တွဲတဲ့က at at ဆိုတော့ထားကဘယ်မှာထဲမှာ at မှာသွားတဲ့တော့ဘယ်ပြတော့ not atအဘက all all ဆိုတဲ့နောက်မှာအထမလည်းဘာသာဆုံးတာတော့ဘာသာဆုံးနေအသုံးခုပါရင်ဘယ်လိုပြောရလဲဆိုကြည့်ဘယ်လိုပြောမလဲ not at all ညာ not at all not at all ဆိုတာကစာရေးတာအတန်ထွက်တာမဟုတ်ဘူးနော်မပိနဲ့ရှင်များများ not at allNot at all ဆိုတာရပါတယ်ဆိုတဲ့အဖြစ်လေး။နော် copy တော့ပါလားဆိုတော့ not at all ရပါတယ်။နော်စားပါအောင်လား။နော်ဘာပြောရလို့ not at all ရပါတယ်ဒီမှာထိုင်လေးထိုင်ပါလား British case not at all ရပါတယ်ရပါတယ်ဆိုတဲ့အဖြစ်ပြောတာ။တော့ပေါ့တယ်နော်။အဲ့ဒါတော့ပြန်ဆိုလေအဲ့ဒါတခုလုံးပြန်ဆို How old are youI'm
ဘလေးတွင်လွတ်ပါဘလေးနောတထောတခါဆိုရပြီအဲ့ကျတော့နောက်ကလေးရဒီဘက်ပိုက်ကတော့အမြန်မှန်းသွားရမယ်အရှင်ပြများမလိုတော့ဘူးအနက်ဘာကြောင့်ဖြစ်လဲဆိုတော့ကိုယ့်ဘက်ကိုလိုက်ဆိုလိုက်တစ်ခေါက်နှစ်ခေါက်ဆိုလိုက်ဘာကြောင့်တော့ဖြစ်လဲအနက်အနက်အက်ဆက်တွေ့တဲ့ကကြအနက်ပေါ့အနက်ဆိုတာဥတလုံးအဘရိုင်းဒက်ဘရိုင်းဆိုတာကြော်တာအဘရိုင်းဒက်ဆိုတာကကြောက်ကြော်တလုံးပြောကြောက်ကြော်တလုံးဘယ်လိုပြောမလို့အဘရိုင်းဒက်အဘရိုင်းဒက်A boss of fact. B-O-X go box. Blue Maro. Boss. Boss. Bow Malone. To the lame. Box. A boss of back. As a boxer, I did that. Palo Corabo. Joe the Kato Corab. Party Kati Ubera. A boss of back. Joe the Kat. Joe Yara the Kato Corab. The Palo Moko. A friend as a barber. ကြောက်တယ်လို့ it is a car ဘာပြောတော့ကားရစီဒါစီကားရစီဖြစ်သည်ဆိုတဲ့အိပဲသွား it is a car it is a car take out your slipper take out your slipper ဆိုတာမင်းရဲ့ညက်ဖက်နဲ့ပေါ့ slipper ဆိုတာညက်ဖက်နဲ့ခြေမနဲ့ညက်ထားတယ်မလားညက်ဖက်နဲ့ကို take out ဆိုတာချွတ်ပါလို့ခေါ်တယ် take out your slipper ဆိုတာမင်းညက်ဖက်နဲ့ကိုချွတ်ပါမင်းဖက်နဲ့ကိုချွတ်ပါလို့ခေါ်တာပေါ့ရပြီနော်နောက်ကတော့ဖုတ်တော်ဝိစင်နေဖုတ်တော်ဆိုတာဝိစင်နာဖုတ်နဲ့ order တွေ့ရင်ဖုတ်တော်လစ်ပင်နေတိုင်းနေစတင်စတင်ထိုင်နေ life is not a bed of roof life is not a bed of roof soBetter road. Better road. A better road. Better road. Not a better road. Better road. This is why we know. Life is not more good. A better road. A better area. Or a road. Nancy Benny. Pyomer. Jade had it. Pyomer. Bamuya. Aya Mobu. Bawaga. Banking. Aya. Bamuya. Aya. Mobu. Bamuya. Aya. Nunya. Be a mucha. I need a Lansana. Bura. Tama. Bawaga. I look. Obama.Absent down the light bubble, what that's how they see the Mianano easy that does on the Yamamo, our brother. And your life is not a better rose. Now, and not better than orange, so and never an orange and never run down orange, so we are and a better bandit low and an orange or barrel. They might low bandit low, they might low more, other brother.အဲ့တော့ in apple and an orange အဲ့လိုမျိုးဆိုမနေနဲ့လင်းလို့မယ်ပြီးတရတွဲမယ် and apple lan norway so young so အဲ့ဆိုခိုင်းမယ်တော့ကြာတယ်အဲ့မင်းလို့လားဟိုရောမဟုတ်တော့နော်နောက်ကသွားမယ် and apple and apple ဆိုတော့ဘာပြတော့Now, on the cup of the coffee. On the cup of the coffee, the coffee is quiet for my coffee, quiet for my brother. Now, in the home. In the home, so in the home, my brother. In the home, in the home. At the park. At the park. My brother. Benjamin. On the car. Gabo, my garden, my boy. Near the chair. Near the chair.ကလေးတိုင်းနာမကလေးတိုင်းနာမလို့အဓိပ္ပာယ်ရတယ်ဘယ်လိုရတော့ကဲတခါဆိုလိုက်အနက်အဘရိုင်ဒက်အဘောဇာဘအဘောဇာဖက် It is a car take off your slipper put on
living, sitting. Life is not a battle at all. In the body now, already. In the body now, already. Not on that. In the body now, already. In the belly. With a cup of coffee. In the hall. At the park. On the car. Near the chair. Yalawi. Odamaida. Odamada. Chame, Jimmy. So, ta. Yalu Jimmy. Daleo Jimmy. So, how old are you? I'm 35 years old. I'm better baby. I'm 35 years old. Go to go, Bill. I'm 20 years old. Huh? 20 years old. 20. I'm a bottle. Don't say that. Yeah, Bill. I'm 20 years old. 20 years old. Mama, Pia. Ah, Bravo. Don't say. Huh? I'm 20 years old. 30? Years old. Mama, Pia. Don't say, Mama, Pia. The video got up here. Bada, Pia. The video got a dead. Don't say, she was here. Do I? Okay, do I? What's your name? What's your name? What's your name? Nakuso, Adan Nakuso. What's your name? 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 Really? My name is Odama Sara. My name is Odama Sara. Odama? Sara. Again, it again. I have a car. Please. Please drink a cup of coffee. Please. Drink a cup of coffee. Drink a cup of coffee. Coffee. Please drink a cup of coffee. Avaso. All over the world. My brother. Go about the water, Loma. Avaso. Not at all. Babel. Yavarek. Bayal. It's a machine. Minimayal. Bayal. Minimayal. Narugadwa. Annette. Afraid death. A buzzer bed. Back, okay. Babel. A buzzer bed. Babel. Chill bucket cool. Eh? Chill the bucket. Do the gap, yeah. Nagada. It is a car. Take call, you are sleeper. Portot. Lebe. City. Life is not a bit tall rose. Life is not a bit tall rose. Baba. What's that? Nizi Bellum, you shoo. Huh? What's that? Nizi Bellum, you. Baga, eh, yeah, no, like it, Yambo. Love your dog. What's the bank in Hana, eh, Mahovia? In the English, you have English, you have English. Oh. So.
မြတ်တို့လားဆိုLife is not a bed, a bed of rose. Adam, my beloved, Adam, my lovely. Mama. So. Life is not, not a bed of rose. Bed of rose. Mama. Mama. What's that? Back here, Muya Mahubia. Back here, Muya Mahubu. Babido. I'm back here, Muya Mura Babido. Chanta Katerbia.ကျန်တဲ့ကန္တန်ဒီလေရှိမယ်အနေကြရရှိမယ်ဗျာအောက်ကသွားAnever fell the knowing Oh Anever and the knowing Anever and the knowing ပြန်ပြော Anever and the knowledge ဘာတော့မြန်လိုက်လားပါတော့ကိုဆိုတာကိုသိဘူးလားပြန်ဆိုအလွတ်ဆိုကြည့်လဲ I never know knowledge လာတယ်လေးလေးလာနဲ့အန်အတွက်လန်ဒီအန်အတွက်က then orange are not in ball ဟုတ်ပါနော် I never know နော်လန် knowledge knowing လန်ဒါ I never know knowledge နောက်ကဆို I never order comfort the coffee and a hole In a hole. In a hole and a pot on a car near the chair. Hmm? Near the chair. Near the chair. Bible, all right. Can I tell you anything? I should be at the bottom of the What's this? Udamiga here. Udamiga, Charlie. Oh.တတလေစောက်ကြည့်ဆိုစောက်ကြည့်ဆိုလည်းရဆိုကြည့်လို့ဆို How old are you I am in 32 year old လောက်ပြီ year so ရမမစနေ I am in လောက်ပြီနေ I'm subscribe I'm 32 year old What's your name What's your name ah hey จอนได้น่ะโห what number there what นั่นเลยสมัย what's your name what's your name no what's your name what's your name เนี่ยเลยจอเลียวเนี่ยเนี่ยตันโตบ่ what's your name what's your name what's your name น่ะล่ะ what's your name สอบาบะตั๋วเสร็จตั๋ว my name is bandambika my nameMy name is Bandambika. Suddenly, my name is. My name is Bandambika. Mm. Again and again. I have a car. I have a car. Oh, pardon, buddy. I have a car. I have a car. Mm. Please drink a cup of coffee.coffee သူများဆိုသွားတဲ့ခါကျရင်ထောက်ပေးတာရင်ခါလည်းမှတ်တာအောက်ကသွား all over the world the world adnali the world and the world all over the world all over the world not at all not at all A neck, a plan, a flying deck. F-R-I-E-D, flying to a chora, a flying deck to a ga. My brother. Jaujo. Ea, Talku, Jaujo. Jaujo. Talong. Jaujo, Talong, no, Biobe, Chola, and Jaujo, Palabita. My man, I thought Jaujo, the Bialo, Biobama, all of Maria, Talong, no, Biobama.နာကတော့ Apostle a box လို့ဆိုမယ်ဘောက်လို့မလို့ on the box Apostle pack ပါပဲကျုပ်တကက်နာကတော့ It is car
Take off your slipper. Put on. Living. Sitting. Living not a bad dog. Living not a bad dog rose. Living not a battle rose. Annabelle Dan Noreen. Annabelle on the cupboard, the coffee. In a hole, at a park, on a car, near a chair. Okay, Analeo, Jinyang, no, you get back it. Need love, baby, no, that's all for today, baby. I see you tomorrow, baby.